လာတောင်းမျိုးစုံရမယ်အစင်လာဟာစာကောင်းစေရမယ်မင်္ဂလာပါအားလုံးကိုထောင်းတယ်ဒီကိုလာပါချောင်းလေးပဲရမယ်လူပြိုတောင်းအာရှိပါရှိထောင်းလူပြိုတောင်းရတာရှိထောင်းလူပြိုတောင်းအာရှိပါရှိထောင်းလူပြိုတောင်းတဲလေးပဲရောပြီးရထောင်းမျိုးလုံးရတယ်အားလုံးကိုပဲကျွေးလာချိန်မှာတဲလေးတွေကိုရန်တော့ကြီးဟေးညာကနေအားချကြည်ရတဲ့ပွားချဘယ်နဲ့လုံးလဲဗျာတော့ရဲ့ကတော့ဘဝလူပြိုတောင်းအာရှိပါရှိထောင်းလူပြိုတောင်းရာတာရှိထောင်းလူပြိုတောင်းအာရှိပါရှိထောင်းလူပြိုတောင်းတဲလေးပါရောပြီးရော